ဒီနေ့မျိုးတော့မှပြန်နေကြိုးစားပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအခုမှစပြီးတော့ကြည့်ရလို့အတွက်ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးပါမယ်ကျွန်တော်ရဲ့ channel လေးရဆိုရင်နေပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုပုံမှန်တင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်။ Okay နေပညာနဲ့ကိုစိတ်ဝင်စားတဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးတာကိုတောင်းဆိုချင်ပါတယ်။ဒါကြတော့ကျွန်တော်ရဲ့ channel ကတင်မိတဲ့ဗီဒီယိုထပ်ပြီးကြည့်ရင်တည်းရဆိုရင် subscribe ဆိုတဲ့နေရာဆိုင်ကိုနှိပ်လိုက်ရင်ဒီနောက်မှာခေါင်းလောင်းပုံစံတွေပေါ်လာပါလိမ့်မယ်။အဲဒီခေါင်းလောင်းပုံစံလေးကိုနှိပ်ထားလိုက်ပါ။ဒါဆိုရင်တော့ကျွန်တော်ရဲ့ channel ကတင်မိတဲ့ဗီဒီယိုတွေကိုအလိုတကူနဲ့ကြည့်လို့ရဖြစ်ပါတယ်။ Okay ဒါဆိုရင်ကျွန်တော်ရဲ့ဒီနေ့အဓိက topic ဖြစ်တဲ့ဒီ video editing episode 3ကိုကျွန်တော်ဆက်လိုက်ကြအောင်ပါနော်ဒီ episode 3မှာကျွန်တော်ဘာလုပ်ပြမလဲဆိုတော့ဒီ intro video လုပ်တဲ့နည်းလမ်းလေးကိုကျွန်တော်လုပ်ပြမှာပါတယ်ဘယ်လိုမျိုး intro video လဲဆိုတော့ဒီလိုမျိုးလေးပါOkayကျွန်တော်တို့ရဲ့အဲ့လိုမျိုး intro video လေးလုပ်ဖို့အတွက်အရင်ဆုံးကျွန်တော်ဒီမှာပေါ့နော်ကျွန်တော်တို့ project ရေးပေးရမယ် project ရေးဖို့အတွက်ကျွန်တော်ဒီ16ချိုးကိုပဲကျွန်တော်လုပ်ပြီးတော့မယ်ရွေးပွားရေးဆိုရင်တော့ကျွန်တော်ဒီမှာ media ဆိုတာရှိပါတယ်အဲ့ဒီ media တွေကိုကျွန်တော်တို့နှိပ်ပြလိုက်ပါနှိပ်ပြလိုက်ရင်ကျွန်တော်တို့ဒီမှာပထမအောင်ဆုံးအနေနဲ့ကျွန်တော်တို့ background ကိုရွေးပေးရပါမယ်ဒီမှာဆိုရင်ဒီ background ကိုကျွန်တော်တို့ဝင်ပေးလိုက်ပါဟိုဒီမှာအမဲရှိရပါတော့အဲ့ background အမဲကိုကျွန်တော်တို့ရွေးပေးလိုက်ပါOkay ဒါဆိုရင်ကျွန်တော် background ရေးပွားရေးဆိုရင်တော့ဒီမှာအမှန်တည်းလေးနှိပ်ပြလိုက်ပါနော် Okay ဒါဆိုရင်ရပြီ background ရေးပွားရေးဆိုရင်ကျွန်တော်အဲ့ background ကိုကျွန်တော်5စက္ကန့်လောက်ထိထားပါ5စက္ကန့်လောက်ထိထားပွားရေးဆိုရင်တော့ကျွန်တော်ဒီမှာအမှန်တည်းလေးနှိပ်ပြလိုက်ပါ Okay ဒါဆိုရင်ရပြီနောက်ထပ်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီမှာ layer ရှိပါတယ်အဲ့ layer ကိုနှိပ်လိုက်မယ်ဆိုရင်ဒီအောက်မှာခိုင်းတဲ့ပုံစံလေးရှိရပါတော့ handwriting အဲ့ခိုင်းတဲ့ပုံစံလေးကိုတစ်ချက်နှိပ်ပြလိုက်ပါပြောရရင်ကျွန်တော်ဒီမှာအရောင်ကအဖြူအောင်ရွေးပေးရမယ်ပေါ့နော်ကျွန်တော်ဒီမှာရွေးပြဖြစ်တဲ့အတွက်ရပြီအဖြူအောင်ရွေးပေးမယ်ပြီးတော့ဒီနေရာလေးမှာကျွန်တော်ဒီပုံစံ shape ပေါ့နော်ဒီနေရာလေးမှာကျတော့ကျွန်တော်၄တောက်ကွက်ရွေးပေးရပါမယ်။ Okay ၄တောက်ကွက်ရွေးသွားပြီဆိုတော့ကျွန်တော်ဒီမှာပေါ့နော်ဒီအမဲရောက်ဖန်သားလေးမှာကျွန်တော်၄တောက်ကွက်ပုံတစ်ပုံကျွန်တော်လေးဆွဲရမယ်ပေါ့နော်ကျွန်တော် student ပုံစံလေးကျွန်တော်ဆွဲပေးလိုက်ပါstudent ပုံစံလေးကျွန်တော်ဆွဲပြကျွန်တော်အဲ့ student ပုံစံထဲမှာဒီကျွန်တော် channel logo ပေါ့နော်ကျွန်တော်ထည့်ပေးရရတယ်။ Okay ဒါဆိုရင်ဒီ handwriting ကိုလည်းကျွန်တော်ဒီ5စက္ကန့်ထိရောင်းထားပေးလိုက်မယ်ပေါ့နော်ဒီကျွန်တော်ရဲ့ဒီ handwriting ရေးရတဲ့ဥစ္စာလေး5စက္ကန့်ထိရောင်းထားပေးလိုက်မယ်။ Okay ပေါ့ကျွန်တော်ဒီအမှန်ချက်လေးနေနိုင်မယ်ပြီးတော့ဒီကျွန်တော်ရဲ့ channel logo ပေါ့နော်မိတ်ဆွေတို့ရဲ့ channel လဲ channel logo လဲဒီမှာပါအဲ့ logo ကျွန်တော်ထည့်ပေးရမှာပါတယ် Okay မိတ်ဆွေတို့မှာရှိရဆိုရင်တော့အဲ့ channel logo လို့ထည့်ပေးလိုက်ပေါ့နော်ဒီကကျွန်တော်ရဲ့ channel logo ဖြစ်တဲ့အတွက်ကျွန်တော်အားရကျွန်တော်ယူပေးလိုက်မှာပေါ့နော် Okay ပြီးတော့အဲ့ channel logo လေးကိုဒီ၄တော့ကွက် site နဲ့ပေါ့နော်ကျွန်တော်ကွက်တိပြောင်းကျွန်တော်ယူပေးရလုပ်ပေးရမှာပါတယ်site ချိန်မှဆိုရင်တော့ကျွန်တော်အဲ့ logo လေးကိုကျွန်တော်အလင်းမှာထားလိုက်ပါထားပွားရင်ခုနကဒီလုပ်ပေးခဲ့တဲ့၄တော့ကွက်ကိုကျွန်တော်ယူလိုက်ပါတော့ယူပွားရေးဆိုရင်ကျွန်တော်အဲ့၄တော့ကွက်ကိုဒီ logo ရဲ့အပေါ်နဲ့နားလေးကိုကျွန်တော်တိုးလိုက်ပါတိုးပွားရေးဆိုတော့ကျွန်တော်နောက်တစ်ချက်အနေနဲ့ဒီကျွန်တော်ဒီတော့လေးပေါ့နော်ဒီတော့လေးကိုကျွန်တော်ရွေးပြီးတော့ effect ထည့်ရမယ်ပေါ့နော် effect ကဘယ်လိုထည့်မှာလဲဆိုတော့ကျွန်တော်အဲ့တော့လေးကိုကျွန်တော်ရွေးပေးလိုက်မယ်ကျွန်တော်အခုပြပြမယ်ပေါ့နော်အဲ့တော့လေးကိုကျွန်တော်ရွေးပေးလိုက်ပြီပွားရင်ဒီအဖြူအောင်အကွက်ကြီးကိုကျွန်တော်တွေဒီအပေါ်နဲ့လေးကျွန်တော်တိုးပေးလိုက်ပါတော့အပေါ်နည်းနည်းလေးတိုးပေးလိုက်မယ်ပြောရရင်ကျွန်တော်ဒီအနီရောင်ကိုနည်းနည်းအနောက်ကိုကျွန်တော်ထပ်သွားလိုက်မယ်ပြောရရင်အဖြူအောင်ကွက်ကိုကျွန်တော်ခုနကကျွန်တော်က logo ရှိတဲ့နေရာကိုပေါ့နော်ကျွန်တော်လေးကွက်တိချပေးလိုက်မယ်ကျွန်တော် logo အလင်းကွက်တိချပါပြီဆိုတော့ကျွန်တော်ရပါပြီဒါကကျွန်တော်အဲ့တော့လေးကိုအတော်မြူတဲ့ပုံစံလေးပေါ့နော်မိတ်ဆွေတို့လည်းတိသွားတော့ကျွန်တော်ပြပြပြရတယ် Okay ပြောရရင်ကျွန်တော်ဒီမှာအမှန်ကြီးလေးနှိပ်ပေးလိုက်မယ် Okay ဒါဆိုရင်ရပြီပေါ့နော်ဒါဆိုရပြီဆိုကျွန်တော်ဗီဒီယိုနည်းနည်းလေး play ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုပုံစံလေးဖြစ်သွားမယ်ပေါ့နော် Okay အဲ့ပုံစံလေးဖြစ်သွားပြီဆိုရင်ကျွန်တော်နောက်တစ်ချက်အနေနဲ့ကျွန်တော်ရဲ့ဒီ channel နာမည်နဲ့ကျွန်တော်ဒီဥမာပြောရင်ဒီ YouTube ပေါ့နော်မိတ်ဆွေတို့ကဒီ YouTube intro လုပ်မယ်ဆိုရင်မိတ်ဆွေတို့ YouTube ရဲ့ channel နာမည်ရဲ့ပြီးတော့ကို YouTube ရဲ့အကြောင်းအရာပေါ့နော်ကို YouTube မှာဘယ်လိုဗီဒီယိုလေးတင်တာလဲအဲ့လိုမျိုးအကြောင်းအရာလေးပါတဲ့စာရဲ့နှစ်တန်းကိုကျွန်တော်ရေးပေးရမယ်ပေါ့နော်ရေးဖို့တော့ကျွန်တော်ဒီမှာ layer ထဲမှာကျွန်တော်မှာ text ဆိုတာရှိပါတယ်အဲ့ text မှာကျွန်တော်စာတန်းလေးရိုက်လို့ရတယ်ပေါ့နော်အဲ့မှာစာတန်းရိုက်ပါကျွန်တော်ကတော့စာတန်းမရိုက်တော့ဘူးပေါ့နော်ကျွန်တော်မှာ photo ရှိပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီ media တွေရပဲကျွန်တော်ဒီပုံလေးကိုကျွန်တော်ရေးလိုက်ရမှာနော်ဒီမှာဆိုရင်ကျွန်တော်ဒီ channel နာမည်နဲ့ကျွန်တော်ရဲ့ channel ကဘယ်လိုမျိုးအကြောင်းအရာတင်ရလဲဆိုတော့စာရနှစ်တန်းပေါ့နော်အဲ့ဒီစာရနှစ်တန်းကိုကျွန်တော်ရွေးလိုက်မယ် Okay ဒါဆိုတော့ကျွန်တော်ရပါပြီပေါ့နော်ကျွန်တော်ရှိနေတဲ့အတွက်ကျွန်တော်ဒီစာရမရေးတက်ဆိုတာမရေးပြီးတော့ပေါ့နော်ကျွန်တော်ဒီပုံလေးပဲယူလိုက်တာဖြစ်တယ် Okay ရပြီဆိုတော့ကျွန်တော်ဒီစာနှစ်တန်းကိုဒီအဖြူအောင်အကွက်ရဲ့ကျွန်တော်ဒီအလဲပေါ့နော်ဒီအဖြူအောင်အကွက်ရဲ့ဘေးနားမှာအလဲတက်တက်ကျွန်တော်လည်းထားပေးရမှာဖြစ်တယ် Okay ထားပွားပြီဆိုရင်တော့ဒီမှာကျွန်တော် animation ဆိုတာရှိပါတယ်အဲ့ animation လေးကိုကျွန်တော်နှိပ်ပေးလိုက်ပါနှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်ဟိုအုပ်ဆုံးလေးကျွန်တော်ဆွဲချလိုက်ပါတော့အဲ့မှာဆိုရင်ကျွန်တော် enter slide right ပေါ့နော်အဲ့ enter slide right ကျွန်တော်ညာဘက်ကိုကျွန်တော်သွားမှာဖြစ်တယ်ကျွန်တော် right enter slide right ကိုကျွန်တော်ရွေးပေးလိုက်ပါ Okay ဒါဆိုရင်ဒီလိုမျိုးလေးဖြစ်သွားမယ် effect ကတော့
Okay ကျွန်တော်ဒီ P9 နည်းနည်းတိုးပြလိုက်မယ် Okay ဒါဆိုရင်တော့ကျွန်တော်တို့video နည်းနည်းလေး play ကြည့်လိုက်ပါတော့ Okay ဒီလိုပုံစံလေးဖြစ်တယ်ဒီလိုပုံစံလေးဖြစ်တော့ကျွန်တော်ဒီမှာဒီပြောင်းကွက်နဲ့ဒီစာတန်းတွေကဖြတ်ဝိုင်းနေအောင်လို့ကျွန်တော်ရှုပ်ထွေးပါတယ်ပေါ့နော်ဒီတိုင်းမှာရှုပ်ထွေးပါကျွန်တော်အဲ့လိုမဖြစ်ချင်ဘူးအဲ့လိုမဖြစ်ချင်တဲ့အတွက်ကျွန်တော် background ကျွန်တော်ရွေးပေးရပါမယ် background ရွေးဖို့အတွက် layer ကိုနှိပ်လိုက်ပါဒီ layer ကိုနှိပ်ပေါ်ရင်ဒီမှာ media ဆိုတာရှိပါတယ်အဲ့ media ကိုထပ်ပြီးတော့နှိပ်လိုက်ပါအဲ့မှာကျွန်တော်ဒီ video စသတော့ကျွန်တော်ရွေးပေးခဲ့တဲ့ background တွေ့ပေါ့နော်အဲ့ဒီ background မှာကျွန်တော်ရဲ့အမဲကိုရွေးပေးလိုက်ပါကျွန်တော်ကလည်းအမဲလေးမှာဖြစ်တဲ့အတွက်ကျွန်တော်ကဒီပထမဆုံးရွေးပေးခဲ့တဲ့ background နဲ့အမဲဖြစ်တဲ့အတွက်ကျွန်တော်အမဲကိုရွေးပေးလိုက်ဖြစ်ပါတယ်တကယ်လို့မိသူတို့ရွေးတဲ့ဒီအကြောင်းပေါ်မူတည်ပြီးတော့ပေါ့နော်ဒီ background တော့တခုကိုလည်းအဲ့အကြောင်းထွေးပေးရဖြစ်ပါတယ် okay အဲ့ဆိုရင်ကျွန်တော်ဒီ background ကိုဘာမှထားမလဲဆိုတော့ကျွန်တော်ဒီစာတန်းပေါ့နော်ကျွန်တော်ဒီကျွန်တော်က channel နာမည်ရဲ့ဘေးနားလေးမှာကျွန်တော်ထားပေးလိုက်မယ်ဒါဆိုတော့ကျွန်တော်ရပြီထားပွားပြီဆိုရင်ဒီမှာအမှန်တည်းလေးနှိပ်ပေးလိုက်ပါ Okay ပွားရင်အဲ့ဒီ background ပေါ့နော်ကျွန်တော်အဲ့ဒီ background ကိုကျွန်တော်အပြည့်ဆွဲပေးလိုက်ပါဒီကျွန်တော်ပထမယူရတဲ့ background နဲ့ပေါ့နော်ကျွန်တော်အပြည့်ဆွဲပေးလိုက်ပါဒါဆိုရင်ကျွန်တော်နည်းနည်းလေး play ကြည့်မယ် play ကြည့်လိုက်တဲ့အချိန်မှာကျွန်တော်ဒီစာရန်လေးကတော့ကျွန်တော်လည်းမရှုပ်လို့ပေါ့နော်ဒီအဖြူအောင်ကွက်နဲ့စာရန်ကျွန်တော်မရှုပ်လို့ဒါပေမဲ့ဒီမှာဘာတွေ့ရလဲဆိုတော့အဲ့အဖြူအောင်ကွက်ကကျွန်တော်ခုန background ရဲ့အနောက်ကိုကျွန်တော်ရောက်သွားတယ်ပေါ့နော်အဲ့လိုမရောက်ချင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီအဖြူအောင်ကွက်နဲ့ကျွန်တော် channel ရဲ့ logo အပေါ်တင်ပြရဖြစ်တယ်အဲ့ဒါကြောင့်ဒီမှာကျွန်တော် channel logo အကောကျွန်တော်ရွေးပေးလိုက်မယ်ရွေးပေးပြီးရင်ဒီမှာအဆက်30ရှိပါလိမ့်မယ်အဲ့အဆက်30ကိုနှိပ်ပေးလိုက်ပါပြီးရင်ဒီနေရာမှာ bring to front ကိုကျွန်တော်နှိပ်ပေးလိုက်ပါဘွားကြီးဆိုရင်ကျွန်တော်အဖြူအောင်ကွက်ထည့်ပေးရမယ်အဖြူအောင်ကွက်ကကျွန်တော်ရမှာလဲဆိုတော့မှာပေါ့နော်ဒါဆိုအဖြူအောင်ကွက်ကိုလည်းဒီ bring to front ကိုရွေးပေးလိုက်ပါဒီဘွားကြီးဆိုရင်ကျွန်တော်ပထမဆုံးတော့မှာဒီအဖြူအောင်ကွက်ကိုကျွန်တော် bring to front အရင်လုပ်ပါပြီးတော့မှဒီ channel logo ကို bring to front လုပ်ပေးပါအဲ့ဒါမှဒီ logo ကအပေါ်ဆုံးမှာပြန်ဖြစ်ပါတယ် okay အဲ့ဒါဆိုရင်ကျွန်တော်ဒီvideo နဲ့နည်းနည်း play ကြည့်လိုက်မယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်လည်းအဆင်ပြေပြီးတော့ကျွန်တော်ပြောလို့ရပြီပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ဒါတွေကိုအဆုံးကြီးလိုက်ဆွဲပြလိုက်မယ် okay မှာဆိုရင်5စက္ကန့်သာပြီးလို့ရပါနောက်အချက်ကကြောင့်ကျွန်တော်တွေဘာထည့်ရမလဲဆိုတော့ blinker ထည့်ရအောင်ပေါ့နော် blinker ကကျွန်တော်ဒီအဖြူပြလိုက်အမဲပြလိုက်အဲ့လိုမျိုးတစ်ချက်ကျွန်တော်ဖြုတ်ရပါပေါ့နော်အဲ့ဒါ blinker လို့ခေါ်ပါတယ်အဲ့ဒါလေးထည့်ပေးရမှာဖြစ်တယ်ထည့်ဖို့အတွက်ကျွန်တော်အခုဝိုင်းပြတဲ့ဥစ္စာလေးကိုကျွန်တော်နှိပ်ပေးလိုက်ပါနှိပ်ပွားရင်ဆိုရင်ကျွန်တော်ဒီအောက်ဆုံးတန်းလေးကိုကျွန်တော်ထပ်နှိပ်ပါနော်ထပ်နှိပ်ပြီးလိုက်ရင်ကျွန်တော်ရပြီအဲ့ဆိုရင်ဒီလိုပေါ်လာပြီဆိုရင်ဒီကတိပိနာလေးတော့ quality ကိုရွေးပေးလိုက်ပါပြောရရင်ဒီမှာ full ပေါ့နော် full စာလေးကိုရွေးပေးလိုက်မယ်ဒါဆိုရင်ကျွန်တော်လည်းအမှန်ချက်လေးကိုထပ်နှိပ်ပေးလိုက်ပါ okay ဒီဘွားကြီးဆိုရင်အဲ့ဒီခုနကကျွန်တော်လောက်ခဲ့တဲ့ပုံပေါ့နော်ထပ်နေလိုက်ရင်ကျွန်တော် color ပြောင်းအောင်မယ်အ color ကိုကျွန်တော်အဖြူပြောင်းအောင်မယ်ပေါ့နော်ကျွန်တော်ဒီအဖြူတက်လက်အမဲတက်လက်ဖြစ်နေတာပြီးတော့အဖြူပြောင်းအောင်မယ်အဲ့အတွက်ကြောင့်ဒီမှာ color filter ကိုရွေးပေးလိုက်ပါဘွားကြီးဆိုရင်ဒီမှာ basic ထပ်ဝင်ဘွားရင်ဒီမှာအဖြူပဲ black အောင်ဝါကိုထည့်ပေးလိုက်ပါokay ဒါဆိုရင်ကျွန်တော်အမှန်ကြီးထပ်နိုင်နိုင်မယ်ကျွန်တော်အဲ့ဒါကိုကြာတော့ကျွန်တော်အပြည့်မလို့ချင်းဘူးတော့ကျွန်တော်တစ်ဖြတ်ပဲလိုချင်တာဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါကိုတိုးပေးလိုက်မယ်တိုးပြီးပွားကြီးဆိုရင်အဲ့ဒါကိုနောက်တစ်ခုကျွန်တော်ထပ်ပြီးတော့ copy ကူးမှဖြစ်တဲ့အတွက်ဒီအကြောင်းအဆက်30တဲ့ဝင်မယ်ပွားရင် duplicate ကိုကျွန်တော်ထပ်နေမယ်အဲ့ဒါဆိုရင် copy ကူးပွားကြီးဆိုရင်ကျွန်တော်အဲ့ဒါကိုနောက်နည်းနည်းရွှေ့လိုက်မယ်okay ဒါဆိုရင်ကျွန်တော်နှစ်ခုဖြစ်သွားပြီပေါ့နော်ဒါဆိုရင် video နည်းနည်း play ကြည့်လိုက်မယ် okay ကျွန်တော်ဒီလိုပုံစံလေးပေါ့နော် okay ကျွန်တော်နည်းနည်းလေးမှန်သွားပြီ okay အားကြောင့်နောက်ဆုံးအဆင့်အနေနဲ့ export ထုတ်လို့ရပြီပေါ့နော် export okay အဆင်ပြေပါပြီဒါတော့ကျွန်တော်ဒီနေ့လုပ်ပြပေးခဲ့တဲ့ intro video လုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်။ကြားရတဲ့မယ်ဆိုရင်ကျွန်တော်ရဲ့ video လေးကို like ပေးခဲ့ပါ။ပြီးရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ရသေးလို့ဆိုရင် subscribe လုပ်ပြီးတော့တောင်းဆိုချင်ပါတယ်ခင်ဗျာ။